နမကနေကပါလေငါဒီခမ်းရချင်းအသက်ရှင်ခြင်းအကြောင်းပြောပြီးဒီနေ့ကျွန်တော်အဲ့ဒီအကြောင်းကိုအဓိကပြောမယ်ကျွန်တော်အားလုံးဒီကအဲ့ဒါကိုဖတ်ဖို့ဖြစ်မယ်ယောဟန်ခန်းကြီးဘလောက်လဲ7အငယ်25ယောဟန်ခန်းကြီး7အငယ်25ယောဟန်ခန်းကြီး7အငယ်25အလုံးပြမလားကျွင်းဒုကပယောင်းတင်းနေတော့ယေရှုခရစ်အာမင်ခါနေခြင်းတော်ဆင်းရဲခြင်းဟောင်းဒီအဘတို့လူတို့ကိုဒီနေရတော့ဆေးမီအလုံးပြပယောင်းယေရှုခရစ်အာမင်ခါနေခြင်းတော်ဆင်းရဲခြင်းဟောင်းဒီအဘတို့လူတို့ကိုဒီနေရတော့ဆေးမီလုံးသားကိုလည်းနာပါကျွန်တော်ဆိုပါယေရှုကငါသည်ထမြောက်ခြင်းအကြောင်းအပတ်ရှင်ခြင်းအကြောင်းဖြစ်၏ငါကိုယုံကြည်တော်သူသည်တည်လွန်တော်လဲရှင်းလိမ့်မည်ဒီနေ့ဘုရားတော်ရောက်ရှိတဲ့အောင်ပြည့်စုံပါစေယုံကြည်သူဆိုတာဘဝဆုံးသွားတယ်ဆိုတာရှိယုံကြည်သူကအဆုံးသတ်သွားတယ်ဆိုတာမရှိဘူးယုံကြည်သူမှန်တဲ့တင်ရတကယ်စစ်မှန်တဲ့ယုံကြည်သူဆိုရင်တင်ဘဝမှာဘလောက်သေတဲ့စီးပွားရေးသေတဲ့မိသားစုသေတဲ့ခန္ဓာကိုယ်ကျန်းမာခြင်းတွေသေသွားရင်တော့နှုတ်ကပတော်ကလေးပြေးတယ်ငါကိုယုံကြည်တော်သူဟာသေလွန်တော်လေရှင်ရှင်စီးပွားရေးတန်ရှင်ပါစေမိသားစုရေးတန်ရှင်ပါစေမျော်လင့်ခြင်းတန်ရှင်ပါစေအောင်မြင်ခြင်းတန်ရှင်ပါစေကားကိုယေရှုကဘသူမိသားစုဘသူအိမ်တော်မှာပြောခဲ့တာလဲဆိုတော့မာသာမာရိနဲ့လာဇုဒီသုံးယောက်ကြောင့်အခါကြီးစက်ပြေအငယ်တနှစ်ကိုကျွန်တော်ဖတ်စီခင်းတယ်အခါကြီးစက်ပြေအငယ်တနှစ်ကိုဖတ်စီခင်းတယ်အသက်ရှင်တော်နဲ့ဘုရားဖြစ်တဲ့ဘုရားကောင်းကြီးဖြစ်ပါစေ။စိတ်ဝင်စားစရာကောင်းတယ်ဒီအဖြစ်တက်ကအချို့လဲသိပြီးလိမ့်မယ်။ဒါပေမဲ့ကျွန်တော်မှဒါဖြစ်တဲ့အခါကျွန်တော်ပြီးခဲ့တဲ့၃-၄ဘက်ကကျွန်တော်ပြောတယ်နှုတ်ကပတ်တော်အသင်းတော်မှာဖတ်တယ်ဆိုတာဒီနေ့ပြည့်စုံဖို့ဖြစ်တယ်။ပြီးဖို့မဟုတ်ဘူးအသက်ရှင်ဖို့ဖြစ်တယ်။ခံစားဖို့ဖြစ်တယ်။အဲ့ဒီမှာအဝတ်စရာကောင်းတယ်မာသရဲ့မာရိရဲ့လာရှုရဲ့မောင်နှမဘယ်နှယောက်ရှိလဲ။သူရဲ့မာသရဲ့မာရိရဲ့လာရှုဟုတ်စရာကောင်းတယ်သူတို့၃ယောက်ဆုံးမှာတခင်ပြားချစ်တယ်လို့စည်ရင်သွင်းရင်ခံရတယ်သူဒီ၃ယောက်ဆုံးရဲ့အသက်တာနဲ့အသက်ရှင်မှုမတူဘူးပြမောင်နှမချင်းတော်မှာလေအဟောစရာကောင်းတယ်မောင်နှမချင်းတော်မှာသူတို့ရဲ့အကျင့်စရိတ်တာတွေသူတို့ရဲ့စိတ်ကြီးစိတ်ဓာတ်တွေမတူဘူးပထမဦးတော့ကသူလဲဆိုတော့မာတာသူလဲမာတာအဲ့တော့မာတာရဲ့ ministry မာတာရဲ့အမှုတော်ဆောင်ခြင်းနဲ့မာတာရဲ့အသက်ရှင်မှုကဘာလဲမှတ်ကြည့်အောင်လူကခန်းကြီး30အငယ်38ကနေဖတ်ကြည့်အောင်ရှင်လူကခန်းအခန်းကြီး30အငယ်38ကနေပြီးတော့38 39 40နေဖတ်ရအောင်အာမင်ယေရှုသည်တကယ်တော်သူဖြစ်ပြီးပါသောစင်ပါစကြရဲမာတာရဲ့အလုတ်ကပါဆိုသူကမိကိုကြောင့်နောက်ွယ်ကနေအမှုတော်ဆောင်ခြင်းဒီလိုလူလဲလို့ပါလေအတင်းတော်မှာမာတာအမှုတော်ဆောင်ခြင်းလို့ခေါ်တယ်သူကဗမာအဓိကတာဝန်ကျတဲ့မိကိုကြောင့်ဘယ်လိုပေါ့မိကိုကြောင့်မိကိုကြောင့်အ
နောက်ခွေကနေကလကနောက်ခွေကနေလုတ်တဲ့ဟာအဖေတို့မှာအရေးကြီးတာမကြီးလားကြီးတယ်ဗျကြီးတယ်ဗျအားလုံးပဲချီးမွမ်းဖို့ကဂျင်းဘူးဆောင်မယ်မျိုးစစ်ကြည့်မယ်စင်ပေါ်မှာပဲနေမယ်ဆိုသွားပြရတာနောက်ခွေကလူတွေလည်းလို့တယ်ဟုတ်လားအတင်းတော်ဆိုတာကအဖွဲ့အစည်းဆိုတာကမိသားစုဆိုတာကမှတ်ထားပါဘုရားသခင်ကလေမောင်နှမ၃ယောက်တောင်မှမတူအောင်ဘုရားဖန်ဆင်တာလေကြောက်ကြောက်ရောက်တောက်တော့ချင်းမတူဘူးညီကောင်မမလေးကြောက်ကြောက်ပြင်းပြတဲ့စဲမတူဘူးမတူဘူးမောင်နှမချင်းတော်မတူမှတ်တာဘသူနဲ့မှကိုယ့်ကိုလိုက်မနိုင်နဲ့တင်းမို့ဘုရားသခင်ကမောင်နှမချင်းတော်မတူအောင်ဖန်ဆင်တာလေအာမင်အာမင်တခြားလူတွေမပြောနဲ့ကိုယ့်အဖေမယားမွေးတဲ့မောင်နှမအချင်းတော်မှာသူမှမဟုတ်ဘူးအချင်းလည်းသူမှမဟုတ်ဘူးအချိုက်လည်းသူမှပုံစံလည်းသူမှမဟုတ်ဘူးအဲ့တော့မာသားရဲ့အမှုတော်ဆောင်ခြင်းကလည်းမိဖို့ချောင်းမှာ तू ကတကယ်စဖို့မှုအရာအချက်ပြုတ်လဲကောင်းတယ်ယေရှုကတော့လာပိုက်ချက်တွေးတဲ့သူ तू ကအချင်းချင်းချက်ပြုတ်နေချက်တွေးပြီးတော့တွေးတယ်ဒီမှာရှိတော်သူရှိတယ်မာသားရဲ့ဘိတ်ကိုချင်းရတဲ့သူတွေစင်ပေါ်တန်းဆိုရင်မတတ်ဘူးခေါ်ခြင်းမခံထားไม่ไปไล่นี่ฉันก็อาตมจดอ้าโอ้น้อชื่อมาลงยะแม้อลุวาทนามาบาได้พ่อชื่อตองจีมาจนเราอะเดนเราอยู่จีเดียวชื่อจนพยาฮ้อพี่ฉันน่ะติมีอคันเนยกไว้ตัวจนเนี่ยตินไล่ไว้นี่อคันเนยกตัวตัวจนเชียไอ้นูก็ว่าตัวดีเนาะโหลเนาะตัวจนเปลี่ยนชื่อป่ะอะจนฮู้พี่ถ้าซะอีนอกตะญาติงาฉันน่ะไม่ติมีนติจรอ้าไม่เอาไม่เอาไม่เอาตะชู่ว่าซินบ่มาบ่ฮ้อกระดิมบ่มาฮ้อได้อุซุชื่อဟုတ်ကဲ့မနေ့အိမ်မှာဆိုတော့ဘာဟောတယ်လဲမမေ့နဲ့အရှိတ်ခွာဆိုရင်မလွယ်ဘူးဇမလာတရားဟောတာလေဒီအရှိတ်မှာမတရားလူတိုင်းမလုပ်နိုင်လို့နေလားမလုပ်နိုင်ဘူးတချို့ကပဲဆိုမလို့တရားဟောတာတွေပါလေတဲ့အရှိတ်မှာမိုက်ကင်ပြီးတော့တလောက်ပောက်ပြီးမတရားဘူးလာရက်ကြီးဆက်စားကြည့်ကျွန်တော်တရားဟောတော့လေလူရှိတ်မှာမတရားတော့အဲ့တော့ကဘလောက်မှမများပါဘူး50လောက်ပဲရှိတာလူ40ငါလူငယ်ချင်းမှာကျွန်တော်တရားဟောဖို့ခေါ်တာတော့ဟောတာကိုယ်တင်လာဘောချမ်းပြာဟောဆရာလေးကြည့်ကြတော့ဆရာမုံတော်လို့မလို့ကြည့်ထားတော့ဟာအားရပါရဟောနိုင်မထင်တာမထင်နဲ့အရှိတဲ့မတည့်ရက်ကိုလေဒူးရလောက်လာလူရှင်းမတည့်နဲ့ဘလို့ပဲဒူးရလောက်လာအကုန်လုံးလေအဲ့လေရေးကြတာနုတ်ရေးကြတာဟောမတရားဟောချက်ရေးကြတာလေဖြောင်းညင်ချင်းအဲ့ပြန်တဲ့ချွေးတွေလည်းပြန်ဘလို့ချွေးတွေပြန်မှန်းမသိအဲ့လေကျန်းစာဖတ်ပြတာကိုဖတ်တဲ့ကျန်းစာနဲ့ကိုလိုချင်တဲ့ကျန်းစာလွဲရှာတာမတွေ့ဘယ်နောက်ကတော့မှမသိကျောင်းကတရားဟောရစွာလေမလွယ်ဘူးမလွယ်ဘူးလူတိုင်းမလုံနိုင်ဘာကြည့်ပါဦးလူတိုင်းမလုံနိုင်ကြီးမဘူးကကြီးမဆောင်မှာပြဿနာရှိမဆောင်ဆရာမောရှိလို့ဖွဲ့အနောက်မှာစူကြတယ်ဖွဲ့ကြီးတော့တာလွယ်တယ်ခင်ဗျာတော့စူကြည့်ကိုလည်းဝင်စူအတန်ကြောင်းမဆူရတဲ့ကြီးစူရတော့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 နော်အိုးသူတို့တန်ရင်ပါရလိုက်တာနော်ငါကလေးနေနော်တကယ်ဟိုတကယ်လာပါပါတန်လေးတော့တော့နိုင်တကယ်ဒီမှာချီနိုးပြီးတော့ကိုယ်လည်းတက်ဆိုတော့ကြားဟိတ်တယ်လို့ပဲကျွန်တော်ဝိညာဉ်ဖန်ဆင်းမှုတော့ဘယ်လိုတော့ကြားတယ်တချို့သောသူတွေကတချင်းဆိုတာဗျာဘုံထင်ရှားတယ်တချို့သောသူတွေကမဆိုရင်ပိုဘုံထင်ရှားတယ်နော်အဲ့ဒါလေးဒီမှာဗျာကောင်းကြည့်ပါစေအာမင်ကျွန်တော်တင်ကိုတန်ကိုမတည်ဘူးဆိုမဲဆိုတာကြီးပဲမင်းတို့ပဲရှိနေတဲ့ချင်းစရတော့ငါဘာပဲလဲတဲ့ကျွန်တော်တို့ကလည်းအတန်မကောင်းတွေပဲတဲ့စာသားကိုခံစားပေးပါမယ်အဲ့ဒါကျွန်တော်ပြတော့စာသားပဲဖတ်ပြလိုက်တယ်ပြောက်ပြောက်ဝင်လဲဝင်လိုက်ရတော့အတန်ကိုခံစားပါနေတဲ့ချင်းစာသားလေးကိုခံအဲ့အတန်မခံစားရင်ငါတို့ဘယ်လိုခံစားမှာလဲအဲ့အတန်ကနေမှငါထောက်တာလေဟုတ်တယ်မလားကြောက်မတာကိုစုဂျေစုကိုတီးဖို့လိုတယ်အာမင်ဆိုပြီးဘုံတင်ရှာမယ့်အဖွဲ့ရှိတယ်မဆိုရင်ပိုဘုံတင်ရှာမယ်ရှာဘီနာလူပြောပါဦးတင်ပေတယ်မှာပါမယ်ဟုတ်လားဟုတ်လားအချင်းစောလာပဲပိုတတိခံတာလေအဲ့လိုပဲတတိခံတချို့တတိခံရင်လေအရာတချီမပြီးလေအရာကောင်းကောင်းကြီးရတချို့ဟုံးစဲတွေမှာဒီမှာတော့မပြောဘူးဆိုတော့လေဟုံးစဲတွေမှာမတ်တိုက်ရက်တာလေအောက်ကလူကတီးပြီးသားသွားပြီမပြီးတော့တချို့ကတတိခံပါလို့ပြောရင်တတိမခံတတ်ဘူးမအနာရောဂါငြိမ်းချင်တဲ့ကျွန်တော်တို့ကအဘိနာလို့ဘာလို့အကူကြီးတောင်းလဲဆိုတော့လေသူ့ကိုမိုက်ပေးလိုက်ရင်သွားပြရတာတချို့ကလေမိုက်ကိုလက်ထက်ရိုက်ပြီးညောင်းအောင်တိရတာပဲမလွတ်တော့ဘူးအဲ့ဒါကြောင့်ဘေးကကပြောခိုင်းတာအနာကပြောခိုင်းတာမဟုတ်ဘူးလို့တော်ရှင်တချို့ကမိုက်ပေးလိုက်အနာရောဂါဘယ်တော့မှဖြစ်တာလဲကျန်းမာပြီလားမေးတာမပြောဒီမနဲ့အိယာထားတော့လေနောက်ကျပြီအဲ့ဒါစားအဲ့ဒီရစားတာသူကပြီးတော့အဲ့ဒီချိန်မှာနောက်ကျပါလေဆိုမှတဲ့ကလေးတွေလည်းမထပြန်ဘူးတဲ့အဲ့ဒီကြားထဲမှာတပတ်ကပျောက်သေးတယ်တဲ့တပတ်ပျောက်လို့ဒိတ်ရှာလို့စပြနေပြီးချောလား
အရေးနဲ့မှသူရဲ့တိတိတိုင်ဘာယာပြထိုင်ဖတ်နေတဲ့ဘောရရှိနေတယ်။အခုမေးတာကျမ်းမာပြီလားဘလောက်ကြာပြီလဲပျောက်ပြီလားဖျားချစ်လို့ချစ်အဲ့လောက်ပဲတချို့ကတက်ပြီးခိုင်နေကဘာနှစ်ပတ်လောက်ပတ်ဘယ်နာလို့ပြောဘသူပြောလဲမသိဘူးဇောမတာမတာမတာရှာတဲ့ဖွဲ့ရှိတယ်မခံမဲ့ဘုံတင်ရှာမဲ့ကိုပါဇက်ပိတ်လို့ခွန်ရရတဲ့ဖွဲ့ရအများကြီးရှိတယ်အာမင်အာမင်ဆုကျေးဇူးပါဖြစ်လေမတူဘူးနည်းနည်းမှမတူဘူးမတူကျွန်တော်တပည့်တယောက်ကကျွန်တော်တရားဟောချက်ကိုယူပြီးတော့ဟောတယ်ကျွန်တော်ရဲ့ခါသားလေးအကြီးစရာလက်ပါကကွက်တီကူထားပြီးတော့ဟောတယ်ဒီတော့သူပြောတာသူကမကြည်ကြအောင်အဲ့တော့စိတ်မတိုင်းမှာစိတ်တိုင်းမှာမချိနိုင်ဘူးဘာပဲလဲဆိုဒီအကြောင်းကိုကျွန်တော်ဆရာပြောတော့ရည်ရတယ်လေမကြီးရောဟာဒုက္ခပဲလားကျုပ်ဆိုတော့မင်းငုံရပါလေတချို့တော့သူတွေကိုဖျားသခင်ကမာတာနေမှာခေါ်တယ်ပြောကြည့်ပါဦးမာတာနေမှာခေါ်တယ်မင်းငါခေါ်လေမာနောက်ကွယ်ကနေပန့်ပိုးပေးတဲ့သူတွေအနေနဲ့ဖျားခေါ်တယ်အဲ့တော့တကယ်ရေးကြည့်ရကျုပ်ကိုခေါ်ခြင်းကိုကိုတိဖို့လို့အာမင်တချို့ကမဟုတ်စင်မောပဲတချင်အဲ့ဒီတော့စင်မောမှာပဲ H နဲ့ပဲရှိတယ်စင်မောမှာပဲအဲ့ဒီတော့ရောမေခုံမေလာအဲ့တော့ပဲအားချပြီးငါတို့ဘဝဒီစင်မတာဘယ်မှာပဲဖျားသခင်ထားတာထားတဲ့နေရာမှာနေရစုရပါမယ်။အာမင်။ဟာလေလုယာ။အာမင်။အာမင်။ထားတဲ့နေရာမှာကောင်းကောင်းလုပ်ရင်ဖျားကသိလို့ဘာလို့မလဲ။ကောင်းချင်ကြောက်တင်းတော့မှမာတာမင်းကြီးရွှေအရေးကြီးတယ်ဘာမှမလဲ။ဒီကဲ။ဒီကဲ။ဒီတရားကိုမတက်ဘူး။တချို့ကတော့ဘာပဲအောက်ကနေအာမင်ထူးတယ်။တတကျွမ်းတော့အဲ့လိုရေးကြီးတယ်။အောက်ကနေမတုံမလို့အစီမက်တည်းစီးအောင်လောက်လို့ပဲထား။ကြောက်ပြာဟောစီပြာဟောချက်ကောင်းနေဆိုတာလေမှတ်တာအောက်ကလေကားတစ်စီးနဲ့တူတယ်ကားတစ်စီးကဝူဝေးသွားလို့ဓာတ်စီချက်ရတယ်လေဟုတ်တယ်မလားဓာတ်စီချက်လေးလေအဲ့ကဘာဖြစ်လဲဘလောက်မော်ဒယ်မြင့်တယ်ကား2018မဟုတ်2019ပဲဖြစ်ကြိုက်တယ်မစီမထိုင်မသွားဘူးအဲ့လိုပဲပြာဟောချက်ကောင်းဖို့အတွက်အောက်ကလေနတ်တတ်ကြွားဟာလေလုယာအာမင်အာမင်လို့လုပ်တယ်လေကျွန်တော်ပြာဟောချက်တော့တင်းပြီးစေနာရက်မှမျက်နာတွေမှာရှိတယ်နာရီဆက်နေနိုင်သူဟာအေးပြန်ပါအဆူပြီးတော့ဟောတယ်ဆဟောရင်ဆွဲချမဲ့ဘောမှာရှိတယ်နော်ဒါကြောင့်မာတာနောက်ွယ်ကနေပြီးတော့အမှုတော်ဆောင်နေတယ်ရေးကြည့်လားရေးပါဘယ်ယေရှုချက်တွေးဖို့ဟုတ်တယ်အားလုံးတရားဟောချက်နားထောင်ပြီးတော့တမင်မချက်တွေးရင်အားလုံးဒုက္ခရောက်မှာပေါ့အဲ့တော့ तू ကအနောက်မှာဒါပေမဲ့ပြဿနာပဲပြတယ်သူလုံးတယ်လို့မမအောင်ဒါပေမဲ့ဘာမားလဲဆိုတော့လေလုံရင်းလုံရင်းနဲ့ तू ကဘလို့ခံစားလဲနာတယောက်ခဲလုံရတယ်လုံရင်းနဲ့ခမတာကြီးမှာမှာလုံတာမကောင်းတာမဟုတ်လုံရင်းနဲ့အတွေးခေါ်မကောင်းတော့ကျွန်တော်ခိုင်ချက်ကျွန်တော်ကလေဒီလိုမမြင်ဘူးလုံရင်းလုံရင်းနဲ့ငါဖျားတဲ့ကျေးဇူးတော်ငါလုတ်ခွင့်ရတယ်လို့မမြင်တော့ကျောင်းမတာအပြစ်တင်ခြင်းနဲ့ကျေးဇူးတင်ခြင်းကစမ်းကြပါတင်ဖျားကိုအပြစ်တင်ရင်ဘာမတင်တော့လဲကျေးဇူးမတင်တော့ဒါဆိုကျေးဇူးတင်ရင်ဘာမတင်တော့လဲအပြစ်ကြောင့်ငါတယောက်တည်းလုံရတယ်ငါပဲလုံနေရတယ်လို့မတွေးပဲနဲ့ငါကျေးဇူးတော်ကြောင့်လုံခွင့်ရတယ်လို့တွေးရပါကြတယ်အာမင်ဟာလေလုယာအာမင်ကျောင်းမတာဘုရားသခင်ယုံကြည်သူအစားကောင်းခြင်းမင်္ဂလာအစားအမြဲတမ်းအောက်ကပဲစားကျောင်းမရဲ့ကမာမမင်းရှိရလားဒီစင်မတာပြတရားဟောပြီးဟောပါတိပဲတော်လူတွေအားကြတယ်ကိုအင်ဂျီနီယာဝေဟာတခါတရားဟောတော့လူတွေအရင်နိုင်ငံတကာတွေတော့အရင်အားကြတယ်ကျွန်တော်ပြမယ်အဲ့ဒီဘဝမစားထောင်ပေါ်ကပုဇကူမှာကျွန်တော်ညောင်းပြီးတော့ကျွန်တော်မန္တလေးတာဝန်ခံနေကိုလွှတ်လိုက်ကျွန်တော်ဘုရားဆက်ကပ်မန္တလေးကိုတော့တလားလုံးစိတ်လို့ရှာတယ်ဖျားရခင်ကိုမှဒီမှာနမိတ်လက္ခဏာကျွန်တော်ကခိုးလုံးနဲ့နမိတ်လက္ခဏာတမားနော်ဆိုရင်မောင်းထုံးမယ်မျက်စိကနဲ့တော့မြင်မယ်တရားဟောမယ်အားရပဲဟောချက်စိတ်ကူးရင်းပြီးတော့တော်နိုင်တယ်အဲ့ဒါမန္တလေးရောအဲ့တော့ကယထာစီကနိုင်နေဆယ်လောက်စီရယထာလုံးတော့လုံးလာလေအရှိမတော်ဘေးပဲလုံးတော့တူရအင်းတို့ထားကြည့်ကဒီတပည့်ကမြင်ရတယ်ကျွန်တော်တို့ရိုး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 အရှိမတော်ဒုရဘဲလုပ်နေတာပါ။အဲ့ဒီကသာစီအဲ့ဒါတော့ဘာလို့ဒီထားလဲရန်ကောင်းလာပြီကျေးဇူးတော်ပဲနော်။ဆရာမရန်ကောင်းချင်ပြီလားအမေ။ဒီမှာဒီထားဒုရဘဲတော်ဒုရဘဲတော်ရိုက်တာ။ကျွန်တော်ပြီးလိုက်တော့လား။အဲ့ဒါနဲ့ကျွန်တော်မန္တလေးရောက်အရန်တက်ကြွားပြီးတော့ချမယ်ဆိုပြီးတော့ကျွန်တော်အမအဲ့တောင်းဝင်ခံစရာမအခဏခဏပြရတယ်။တယောက်အိစာလေးပေါ့နော်။အမကျွန်တော်ဟာကဲဒီလိုချင်မှာထုတ်ချပြဖျားခင်မန္တလေးမျိုးမောက်လိုက်မယ်ဘာညာဆွတ်တောင်းလို့ရှင်ဘေးနာအခန်းဆရာမြတ်ပါစကားပြောတာကျွန်တော်လားသူမသိသူတော့ဘာပြောလဲဆိုတော့အခုခေတ်လူငယ်အမှုတော်ဆောင်ရသုံးစားလို့မရဘူးဒီမှာထုတ်ချချက်ချက်မန္တလေးမျိုးမောက်လိုက်ဘွားရင်မောက်လိုက်ရင်မောက်ကျွန်တော်နဲ့ကံတော်ပဲ
စိတ်သက်ချတာအဝီစီးရောက်တယ်ခါရှိတယ်တို့ကတော့ကျွန်တော်လာတာမသိပါဘူးကျွန်တော်လူငယ်ဆိုတာလည်းမသိဘူးကျွန်တော်တက်ကြွလာတို့ကသူ့စကားပြောတယ်ကမ္ဘာတော့တချို့သောစကားတွေလည်းမရည်ရွယ်ဘူးတကယ်ကွက်တီလာကြည့်ကျွန်တော်ရဲ့အင်္ဂလိပ်စကားနဲ့ in the quality အဲ့ဒါခင်ဗျာဆီမာကျွန်တော်လေဆိုင်ရက်တက်လာပြီဆီယာဇော်လေးအောင်နဲ့နေတစ်နှစ်တန်လောက်ရမယ်တောင်းဝင်ဝိတရားဆိုပြီးတော့အချိန်စင်းဆွဲပြီးမနက်6နာရီမှာလေအိမ်တစ်ခုလုံးကျန်းတိုက်ရမယ်လေကျွန်တော်စိတ်ကူးရင်တရားဟောမယ်ဟောကဘာပတ်ပြီးဟောတယ်ပဲမန္တလေးမြို့မှာတစ်ခါတရားနမိတ်တစ်ခါတော့အဝတ်ဆရာကျွန်တော်စားလို့ရတယ်ကျန်းတိုက်ရတာကျွန်တော်အိမ်မှာအငယ်ဆုံးကျန်းမပြောနဲ့ဗကန်အောင်စေးဘူးနောက်နေ့မနက်မှာဘောင်းကြိုဝေးကျန်းတိုက်ကောင်းဆောင်ဘရတ်တော်လည်းတော့အလုပ်အများကြီးမခိုင်းတခုပဲခိုင်းတယ်။အဲ့တခုပြီးကံဒီမှာနောက်တခုထပ်ခိုင်းတယ်တော့။အများကြီးခိုင်းဒီတခုလေးပဲလုပ်ပေးပါဆရာဇော်လေးဟုတ်ကဲ့။ကိုကရမ်းကြတော့ဒါပြီးပြီမဟုတ်အဲ့တခုပြီးကံဒီမှာနောက်တခုထပ်ပေါ်လာ။အဲ့ဒါတနေကုန်ပဲ။ပြီးတော့ရောက်ရောက်ချင်းကြမ်းတိုက်ရတာအောင်စိတ်မဆိုးသေးဘူး။ရောက်ရောက်ချင်းလရဲ့ပထမအပတ်ဖြစ်တဲ့အစာရှောင်းခုနရဲ့အစာရှောင်းပါအဲ့ဒီခုနရစာရှောင်းရလေကျွန်တော်တို့ခေါင်းဆောင်ကဘလောက်တော်လဲဆိုတော့အိမ်မှာလေရေနွေးပဲတယ်ရေနွေးချမ်းအောင်ချောက်အယောင်ပါလို့ဟာအဲ့တော့ခုနရလုံးလုံးရေနွေးပဲတော်တော်ရင်တော်ရင်ရေတော့မတော့ချင်တော့စိတ်အဲ့ဘိုက်စားပါလေဆိုတော့ချမ်းလာတယ်တိုက်ရပြန်ရတာခါတယ်ဆိုလာရှိသေးတယ်အဲ့တော့ဘာလဲဆိုတော့အစာရှောင်းတယ်မန္တလေးမြို့မှာတာဝန်ကျတော့တော့မြို့မှာတပြည်လုံးကလူတွေဧည့်သည်အမှုတော်ဆောင်ပြန်မန္တလေးလာတချို့ကလာရှိုးတဲ့ဖွဲ့ရှင်လာရှိုးကနေစင်ကြံကုန်စင်နာနဲ့ဖွဲ့ရှိတယ်တော့ဂျာဝဘန်မြေကြီးနာလေးအဖွဲ့တွေအားလုံးဘာလို့ပါလဲဆိုတော့ကျွန်တော်တော့နင်ကလူရည်လဲလဲတယ်စပိန်လဲစီးတယ်ကျွန်တော်နဲ့ပါတဲ့အချို့လူတွေစပိန်မစီးတဲ့ဖြစ်ချင်တော့ကျွန်တော်ပဲစပိန်စီးတယ်အဲ့တော့ဘူလာမရောက်ဖုန်းစလာတယ်ဘူလာငါရောက်ခွဲရောက်ပြီးတော့စပိန်နဲ့တင်းခါအစာလေးရှောင်းထားတယ်အဲ့ဒီဘူလာမှာတော့တင်းတော့ကတော့အထုတ်ကလည်းရှိမှသာအနောက်မှာတယောက်တင်းဒါပြောတော့သူကလည်းအနောက်ကလူကလည်းဆရာတမ်းနဲ့တော့ဝါသေးတယ်စင်းတော့ဒီအစာရှောင်းထားပါနားလည်းအမွေအောင်ထားတယ်ပြီးတော့အဲ့ဒီအဲ့ဒီလည်းအမနာဘူလာကလည်းဆိုလေအကျွန်တော်ခီးလာလို့လည်းဗိုက်စာနေတယ်ဒီလိုဖြစ်တော့မှဘာချက်လဲဘာမှချက်ဘူးအစာရှောင်းတော့အဲ့လိုလူပြေးတိုင်းမှာထားရင်ထိုင်ပြီးတော့သူ့ပဲစားတယ်ကျွန်တော်ထိုင်ကြည့်ရတယ်ချက်ထားလည်းမတော့ဝယ်ရလို့ဘီချီနာကမာလိုက်လာရှူကမာလိုက်ရန်ချက်ထားလည်းမတော့ဝယ်ရလို့ချက်ထားဘူးလားကျွန်တော်ဘူးခလဲဆိုတော့လေဘူတာရောအဲ့ဒီကလက်မြောင်လို့ပွဲစားလို့ချက်ဘုံကအမှုတော်ဆောင်တယ်တခါမှတရားမဟုတ်ဘူးဟုတ်ရောက်တဲ့ရှိတဲ့ဟုံးစံတော်တရားပြီးမဟုတ်ဘာလို့ ਆ လဲဆိုတော့ဂီတာလက်မဝေရတယ်ကားလက်မဝေရတယ်မနေ့6နာရီကျန်းတိုက်ရတယ်အားလုံးရဲ့ခိုင်ပါကျွန်တော်၃ရက်တော့အကုန်မမြင်ဘူးမြင်တယ်ငါအမှုတော်စောင်းနေတာကအိမ်ပေါ်လာလို့တာကျွန်တော်ဒီမနောအားလုံးအဲ့ဒီညလားလေးစားရကျွန်တော်ခဏမှပြောပါမယ်အဲ့လိုစက္ကန့်တည်းချင်းမှာအကြံတန်းလောက်ရောအဲ့ဒီမှာကျွန်တော်တောင်းရပါတော့။ခင်ဗျ၊ဒီဝချောင်းမှာတောင်းရင်ကြည့်ကော်ဖီဖြော်ရတယ်။ကော်ဖီတခါမှဖြော်ဘူး။အများဆုံးဖြော်ဘူးလား3 in 3 one coffee super coffee မျိုးကိုကတ်ချင်းနဲ့ညက်ပြီးတော့ထည့်ပြီးအဲ့ဒါနဲ့ပဲပြန်ဖြော်တယ်။အဲ့ဒါအများဆုံးဖြော်ဘူးလား။ဇွန်းတော့မရှိတော့အဲ့ဒါပဲပြန်လိမ့်ပြီးဖြော်ရတယ်လေ။အဲ့ဒါပြန်စုပ်ဘူး။ဘာမှမကြည့်ပါဘူးအဲ့ကော်ဖီမင်းဖြော်ဘူးလားအများဆုံးဖြော်ဘူးလားအဲ့ဒါပဲကျွန်တော်တောင်းဝင်ပြီးတယ်ကော်ဖီမင်းဖြော်ရမယ်လေကော်ဖီဖြော်ရမယ်အဲ့တော့ note ကြီးချက် note ကြီးတပုံးပေးတယ်တခြား note တပုံးပေးတယ်ပြီးတော့ကော်ဖီမုတ်တပုံးပေးတယ်အဲ့ဒါကျွန်တော်ဖြော်ပါတယ်တမန်တော်ကျွန်တော်လည်းစမ်းသပ်ပြီးဖြော်လိုက်တာပေါ့လေနော်တမွေစက်တယ်လို့ပဲဟိုကနေတက်ဒီကနေတက်ပါလေဖြော်ပြီးတော့ကော့ကူတောင်းကြည့်လို့မစူးကောင်းနေဆိုပြီးတော့ထည့်အဲ့ဒီတဲ့နားလို့အင်ရှင်ကကျွန်တော်လူရှိသူချင်းပါတင်နန်းသားတွေအတူတူအများကြီးရှိမှာကျွန်တော်လူငယ်တွေ19နှစ်ပဲရှိတဲ့အချိန်မှာဒါဆဲကကျွန်တော်ညှို့ထုတ်အမှုတော်ဆောင်ဖြစ်ပြီးနင်ကော်ဖီအောင်ဖြုံးတတ်ဘူးလားမင်းကကော်ဖီလားရေလားပြန်တောင်းကြည့်လေကျွန်တော်တောင်းကြည့်တော့ကောင်းပါပဲလေကော်ဖီတော့မထုတ်ရဘူးဖြစ်တယ်ဘယ်လိုတော့မလဲကျွန်တော်လည်းစဉ်းစားတယ်အမှုတော်ဆောင်ကကော်ဖီတင်နိုင်ရင်တော့တဲ့ဘာလဲဘာသာမ
မောနောက်ကမှမိုးလိုက်တယ်မမဘယ်လို coffee မပြောတတ်တာလဲအဲ့ဒီကပြောတယ် coffee မပြောတဲ့ဖယားတစ်ခင်မတော့ဘူးကမမဘယ်လို coffee မပြောတတ်တာကောကောရောင်းမယ်အလုံးမကြီးမိုးတော့မဆောင်ခင်မှာတဖြည်းဖြည်းမှရေလုံးလုံးပါတယ် coffee လည်းပြီးဖို့မှမမိုးတော့ဆောင်ဘယ်သူမှကိုမိုးတော့ဆောင်နေတယ်တတ်မှာဆရာလည်းမခေါ်ဘယ်ကောလေမိခင်အိမ်ထားရတယ်ခါနေချင်းခွဲရတယ်နောက်ဆုံးညပြစပြအဲ့ပြစတယ်မှမင်းသားခံမပါဘူးမဟုတ်ဘူးတော့တော့တာဟုတ်ဘူးမဟုတ်ဘူးအယက်သမားခံမှာပါအဲ့တော့ဝင်ကဆရာမောက်ကလေးဆရာမောက်တခုခုလုံးမားပြီးချင်တယ်နောက်ဆုံးသမီးချင်းကြတာအလုပ်စိတ်မဆိုးဘူးပြစတယ်မှမင်းသားခံတော့တယ်တကယ်လည်းဒီထားမျိုးဟိုမင်းသားအခုကအယက်သမားပစုတ်ဝင်တိုင်းမျိုးဟဲ့တော့ဘာလို့ဘာမချင်ဘူးပြားစတဲ့မှာချစ်တာမခံရအောင်ဘာလို့မလုပ်စမ်းဘာလို့မဒီမှာမပြေစကောနေတာပြောင်းနေတယ်အရာအားငယ်ဘာလို့မဟုတ်ဘူးဖြတ်ချစ်လို့ကြောင်းလုံးခဲ့တဲ့6နှစ်ခွာတဲ့မှာကျွန်တော်မန္တလေးမှာတရားဟောမဲ့တော့ကျွန်တော်နီကော်ဖီမပြောတတ်တာဖျားတဲ့ကေဘလို့သုံးမလဲဆိုတော့အဲ့ဒီအန်ဒီရလေကျွန်တော်မမမေ့ဘူးညပြေဆုံးမထိုင်ဟာလေလုယဟာလေလုယဟာလေလုယအာမင်အာမင်လို့သူကမမမေ့လို့ကျွန်တော်ခေါင်းကောင်းမမသူမင်းကကော်ဖီခေါ်ပေးလို့သူမင်းကတော့မမတည်ဘူးကော်ဖီအန်ဒီဒါပဲဒီကကိုရီးယားကလို့ကော်ဖီချစ်တယ်လို့ပါတယ်အန်ဒီကျွန်တော်ကဟောရီတူရယ်အာမင်ဟာလေလုယာဟာလေလုယာပြည့်ပြည့်တူရယ်ခါရချောင်းနော်ဆိုင်ဆရာအမလီဆရာလက်ကိုကင်ခွေးရကျေးဇူးတင်နေဆရာဟောအတကုန်ချောဆရာတွေ့ခွေးရမြန်မာကြီးကကြောင်းဆရာတီးနော်ဆိုင်ရောအဲ့တော့ကျွန်တော်လည်းကျမအိမ်မှာလေဆရာခဏတော့ပြန်လာချီချပေးပါနဲ့ကျွန်တော်ပြောတယ်အန်ဒီအန်ဒီအိမ်မှာကျွန်တော်ချီချတာမဟုတ်ကြောတာချပါလေခမင်းနဲ့ချက်ဘူးလေခင်းနဲ့ချက်ဘူးလေအကုန်လုံးကိုကျွန်တော်ကြည့်ဆရာမနောက်နဲ့တော့။ဒါမျိုးကိစ္စနောက်ဆရာမဟုတ်ဘူးလေ။ဘိတ်သိရှိရဲ့ဆရာချေချိုင်းကျွန်မအိမ်ထူးချမယ်။အဲ။သူ့အိမ်မှာကြောချပြီးတော့မသိဘူး။အဲ့ဒါကျွန်တော်တို့မေးတယ်။အန်ဒီလုံခဲ့တဲ့1999ဒီကြမ်းမှာတင်းတန်းအန်ဒီအိမ်မှာလုပ်တယ်မဟုတ်ဘူးလား။အန်ဒီဘယ်ပဲမျိုးမှာဘယ်ရက်ကွက်မှာလေးအန်ဒီအိမ်ကဘလို့ဟဲ့ဆရာဘလို့သိရတာလဲ။ကျွန်တော်လာတယ်လို့ပြောတော့ကိုဆရာဒီဆရာဆရာလေးတော့ကျွန်တော်လည်းဆရာကိုတတ်သွား။အဲမဟုတ်ပါဘူးလေဆရာအမှတင်းတန်းမှာပါ။ပါဘာပါလဲမိဖို့ကြောင့်လားဘာစင်ပါဟုတ်လားလေဆရာတော့မိဖို့ကြောင့်ဘာလုပ်တာလဲကော်ဖီချော်တာကြောက်တာအဲ့ဒီတော့ပြောသေးတယ်လေကော်ဖီတော့မပြောတတ်ဘုရားသခင်ဘယ်လိုသုံးမလဲဆိုအဲ့ဒါကျွန်တော်ပဲအန်ဒီကျွန်တော်ချင်းအိုပါဆရာလားပြောနေပြောနေမှာတူတူလိုပဲကြည့်နေတာဒါပေမဲ့ကျွန်တော်ပြောလိုက်ပါတယ်အန်ဒီကျေးဇူးတင်တယ်အန်ဒီပြောပေးတာဒါပေမဲ့အန်ဒီကိုကျွန်တော်တခါလေးပြောပြရစီအခုတက်တည်လဲကော်ဖီမပြောတတ်သေးဘူးအမေပြားတဲ့ကောင်ကဟာလေလုယာအမေကျွန်တော်ကအဝေးမှာမပါလုံးမချုပ်ခဲ့ရတယ်ကျွန်တော်မလုပ်ဘူးတော့ဘာမှမရှိဘူးတောင်ကြီးမှာတင်းတော့စားတယ်ကျွန်တော်ရောက်ဖို့လို့စားတယ်ဘာစားတော့ဝတ်တယ်တောင်ကြီးမှာစားတယ်တင်းတန်းစားဖွင့်မယ်လို့ချီးရတယ်ကျွန်တော်ခါလိုက်အိမ်သာကလုံးမရှိအိမ်သာလုံးမရှိဘူးလေတော့အိမ်သာစားပါလေအိမ်သာချင်းကိုရင်ကျူရစနာကြီးအဲ့တော့ဂေါ်လီချင်းတော့မတူဘူးဂေါ်လီချင်းတော့ငယ်ချင်းနေရတယ်ချင်းတော့မြဲတူပြီးတော့ကျွန်တော်ကအများအားသလိုညာခိုင်းနေတာမင်းမတူတဲ့တော့မင်းတူတာပို့တူတယ်သူကတူတာလေဘဝန်လေးအဲ့ဂေါ်လီရဲ့ကတော့သူတို့တူပြီးတာအခုအမှုတော်ဆောင်အိမ်သားချင်းကိုရင်ကျူရအဲ့ကျွန်တော်၃ယောက်ကျွန်တော်နဲ့ကျွန်တော်တစ်ပည့်နဲ့၃ယောက်ပေါင်းပြီးတော့အိမ်သားတသမားဆရာခေါ်ပြီးပတ်စံတော့ကျွန်တော်ကော့ဘူပုံစံဆွဲအိမ်သားကိုနော်အဲ့ပုံဆွဲတရက်ကြာနော်ပုံဆွဲပိုက်ကိုဘလို့ချပြီးတော့ဘလို့ပြင်းနေတော့ဆွဲပြီးတော့ဆောက်လိုက်တာအိမ်သားမဖြစ်ပဲနဲ့ message ဖြစ်သွားတယ်ဘာဒုမတလုံးမေးလားအဲ့ဒီအိမ်သားလေးတော့တေကားတစ်ခုလိုတယ်တက်ပြီးတော့ဝင်ပြီးပြန်ထွက်လို့မရဘူးသူကအပိုင်းဝင်အပေါ်ပိုင်းအပြင်ထွက်အချို့ဘဝတမောဆောင်တဲ့အိမ်သားအခုလုပ်ရချို့ဘာလို့လဲတော့မာတာလုံးငါချို့ဘာလဲဖျားသခင်ကလေလူတိုင်းလူတိုင်းအမြဲတမ်းအောက်ချရမယ်တော့လေအမေအမေစိတ်ပိုင်းနေပြမလေးတို့ပါလေကျွန်တော်အခုအောက်ခြေမှာလုခွင့်လုနေရတော့လေစိတ်တက်မှချာငါဒါရီအဲ့လိုနဲ့ပြောနေဖယားတနေ့တနေ့ကိုချီးမြှောက်နေနေရှိအမေဖယားတကီကွန်ပျူတာနေရှိအမေအမေလို
ုတ်ခွင့်ရတာဗာလေကျေးဇူးတော်ဟာလေလုယာဒီမှာလုတ်ခွင့်ရတာကျေးဇူးတော်ကျေးဇူးတင်တယ်ဘာမှအပြစ်မတင်ဘူးအပြစ်တင်တယ်ဘာမှကျေးဇူးမတင်ဘူးမာတာကလောက်တာမမာဘူးဘာမှမလဲဆိုခံစားချက်မှားတော့ကျောက်ဆမိုင်း drives me up ဘာလို့ဆိုကျွန်တော်ရဲ့နံပါတ်1ရန်သူကစာတယ်မဟုတ်ဘူးတဲ့ကျွန်တော်ရဲ့ခံစားချက်ကျွန်တော်ရဲ့ခံစားချက်ကျွန်တော်နံပါတ်1ရန်ဘဟုတ်တာချောက်ခံစားပြီဆိုတာတော့ပါပြီကျွန်တော်မဟုတ်တာလည်းချောက်ခံစားတာငါ့ကိုဘာမှမချစ်ဘူးငါပဲလိုရတယ်ငါပဲဒါလိုရတယ်ဒါသူပဲခံစားရမို့အေလီယာကျမ်းစာထဲမှာအမှုတော်ဆောင်ရင်အေလီယာလည်းအဲ့လိုခံစားကိုရောကျွန်တော်တယောက်ပဲရှိတယ်ကျွန်တော်တယောက်ပဲကိုရောမှာမတည့်ရတယ်လို့ပြောတယ်ယေရှုကဖျားသခင်ကသူ့ဘာပြောဆိုအေလီယာအေလီယာမင်းမဟုတ်ဘူးဘာလာပရိုဖက်ရှင်မှာသူ့ဘာတော်က5000ရှိသေးတယ်ကြည့်နော်အေလီယာဖျားတော့အသက်မရှိတာအနောက်ဘယ်လောက်ရှိတယ်ဒါကပြည့်ညက်ကာလမရှိဘူးကျေးဇူးတော်ကာလမှာလေ5000လောက်ကျန်ဝင်တော့မှရှိတယ်တင်မလို့လုံးမဲ့သူက ready ပဲဖျားကအေလီယာပြောင်းနေတော့ပြန်တယ်ဘယ်လိုလဲဆိုတော့လေအေလီရှဲအေလီယာကဖျားတဲ့ကြီးချက်ထွက်ပြီးဤပါလေပြည်စပိလိုက်ထွက်ပြီးတော့ဟောရဟောရဖြစ်ပြီးတော့တခါလေမကိုချောင်းတပည့်ဖြစ်တယ်ဖျားကကိုဝင်တယ်တကယ်တော့လေကျွန်တော်ကဖျားတဲ့ကြီးချင်အေလီယာကိုဒီလိုမေးချင်တယ်ကိုယ်တော်လည်းကျွန်တော်ပြေးချင်တယ်ကျွန်တော်တပ်လိုက်တယ်ကျွန်တော်နော်ဂျီဇဘီလာကျွန်တော်တပ်ဖို့ချောင်းတယ်ကျွန်တော်ကိုအသက်မရှိချင်တော့ကျွန်တော်ကိုယ်တော်ပြန်ခေါ်ပါလို့ပြောတော့ကျွန်တော်သာဘုရားသခင်ပြင်အိန္ဒိယကိုမေးမှာပြေးချင်တာထွက်ပြေးကြလို့လားဘုကျွန်တော်မေးတာချင်လို့ပြေးချင်တာထွက်ပြေးကြလို့လားဂျီဇဘီလာကမလုပ်ချင်လဲသူကမပြေးချင်လဲအိန္ဒိယပဲလေကွတ်တူရဂျီဇဘီလာကိုနေမောက်တက်ချင်တယ်ဟုတ်လားဟုတ်တယ်ငါပြေးချင်တယ်ကွတ်တီပဲတာပြေးပြီလေကျွန်တော်ကဘုရားဆိုရင်အဲ့လိုမေးမှာနေရလဲတေးချင်တယ်လဲပြောသေးတယ်ဟောရဟောရလို့ပြနေသေးတယ်ဘုရားသခင်အံဝစရာကမမေးဘူးအိမ်မေကုန်ကျွန်တော်ကောင်းကင်ရောက်အိလိယောင်တောင်းလိမ့်မှာနေတေးချင်တယ်လဲပြောဘောက်ထွက်ပြရကျွန်တော်မေးပါဆက်မအံဝစရာကောင်းတာဘာလို့ဘုရားသခင်ကလေကျွန်တော်တို့ကိုမှတ်ထားတယ်မှာပါလေတင်တယောက်တည်းလုံးရတာမဟုတ်ဘူးတင်တယောက်တည်းအဲ့ဒီအခွင့်ရရတာအာမင်ဟာလေလုယာအာမင်ဘောက်လုံးခွင့်ရတာယေရှုတင်တယ်မလို့ပဲတစ်တယောက်တည်းအဲ့ဒီခွေရတာချိမတဲ့ခွေမဟုတ်ဘူးလားကဲဥမာပြစိန်ရင်းရင်းဘာမှမတူတဲ့တစ်တယ်ပဲဒုခိုင်းမယ်ဆိုငုံမဲ့လို့ရှိတာရှိတာဘာလို့မလဲဘာလို့ငါလည်းစိန်ရင်းရင်းသူများလားသူမလားကြောက်တယ်မလားအဲ့ဒီသူများဘေးမှာလားသူကမင်းတို့မင်းတို့ဟောလာမင်းတို့ဟုတ်လားအခုဖျားနေဆိုင်နေကောင်းကြီးတင်တယောက်တည်းလို့ရတာပူချိမွန်တယ်ပါတင်တယောက်တည်းလို့ရင်တင်တယောက်တည်းကောင်းကြီးရမှာပေါ့ကျွန်တော်အဲ့ဒီခွေရေးပေးတာဖြစ်တယ်ဘာလို့မကောင်းရင်မမြင်စရာအကြောင်းရှိဘူးအဲ့တော့မာတာဘာဖြစ်လဲလုံရင်းလုံရင်းနဲ့လှုပ်ကြွေးခြင်းအမှုများနိုင်စိတ်ပူပန်ခြင်းရှိသဖြင့်စိတ်ပူလာလုံရင်းလုံရင်းစိတ်ပူလာအထက်မှာခံစားချက်တွေမကောင်းဘူးသူဘာမေ့သွားလဲဆိုတော့လေအဲ့ဒီသူကိုယ်ပွဲတဲ့ယေရှုဘုရားမုံငါးလုံးနဲ့ငါးနှစ်ကောင်လူ5000ကျွေးတဲ့ဘုရားဆိုတော့သူမေ့သွားတယ်အဲ့ဒီဘုရားဘာမဆိုတတ်နိုင်လဲဆိုတော့မေ့သွားတယ်ဒီအဲ့ဒီရှိမှအကုန်မေ့ဘွားရအောင်မေ့သွားတယ်မင်းလားစောင်းနေစည်းလေမိသွားတယ်။ခမင်းစောင်းရေတပူးပဲအပိုက်နှချောင်းထဲထိုင်ပါ။သူကလည်းလေစကားပြောနေတယ်။မြက်တွေနှုတ်တယ်။စီမင်းသားရကမခိုင်းဘူး။နိုင်ငံတော်အစိုးရကလည်းမခိုင်းဘူး။ကိုယ်အသေးစိတ်နဲ့ကိုယ်နှုတ်တယ်။ကျွန်တော်ထားပြန်တော့အမှငြင်းငြင်းနဲ့မရှိတော့။ကျွန်တော်လည်းအရှိအခဲတွေကိုပင်လင်ခိုးအပြည့်ပစ်ချရဲကျွန်တော်ထားတော့အပြောင်းအားလုံးပြောင်းကျွန်တော်ကတန်ဖိုးရှိအောင်သုံးချပြောင်းပြီးတဲ့ကြောက်ကြီးဟိုကတော့ပစ်တော့တယ်ဘုံဘုံကဲလားနော်ဆိုဘဝမှာလိုအပ်ချက်တွေရှိတာကိုရှိမယ်တယောက်တယောက်အချင်းယူတယောက်တယောက်မျက်နှာချီဘဝမှာအားလုံးလိုအပ်ချက်တွေအားလုံးမေ့တော့တယ်ကျွန်တော်ထားနေပါပြန်မှာရှိရမယ်အားလုံးပြီးဆုံးတာမဟုတ်ဘူးယေရှုရဲ့ခြေတော်ရင်းမှာမိတ္တာရာဖွဲ့ရင်းနဲ့အားလုံးမိတ်တော်လားအာမင်ဆိုရင်ဒီအားလုံးမိတ်တော်လားပြန်မ